င်္ဂလာပါခင်ဗျာနာဂတ်ကိုရှေ့ရှုပါဘဝကိုစနစ်တကျတည်ဆောက်ပါစိတ်သက်စည်းကမ်းပညာတိုးပွားအောင်လုပ်ပါနှုတ်ရိုင်းလက်ကျန်းအကျင့်ကိုဖျောက်ပါညတာစွာတွေးတောပါသူတစ်ပါးကိုမပြိုင်ပါနဲ့ကိုပြိုင်ပါကလေးငယ်တွေကိုမြေတောင်မြောက်ပေးပါအများနဲ့မတူအောင်တီထွင်မှုလေးတွေကိုပြုလုပ်ပါဘယ်အရာကိုမှမပေါ်စတင်ပါမတရားတာမှန်သမျှကိုတရားနဲ့ချိန်ဖြတ်ပါလူကြီးလူမိုတယောက်အဖြစ်ဘဝကိုဖျက်တမ်းပါပြင်းရည်ခြင်းကိုလျှော့ပါတမန်အာဇီဝအလုပ်ခုတည်းကြိုးစားလုပ်ပါသူတစ်ပါးအနာကိုမစွတ်တင်ပါခေါင်းဆောင်ကောင်းဖြစ်အောင်ကြိုးစားပါပြဿနာတိုင်းကိုမီးမမွှေးတင်ပါမိမိကိုယ်နားလဲပါလောကကြီးကိုစိတ်မပြတ်တင်ပါလှုပ်ရှင်ရလှုပ်ပြီးကံကိုအပြစ်ပုံမချတင်အမြင်ကျပါဘေးပဝန်းကျင်ကိုနားဆွပါပညာကုံဥစ္စာကုံမမောက်တင်ပါမာနမကြီးတင်ပါအနန္တောအနန္တ၅ပါးကိုဥထိတ်ထားပါပန်းပြိုးလက်ဖြစ်အောင်ကြိုးစားပါအမှန်တရားကိုချစ်မြတ်လို့ပါဘယ်သူကိုမှမနှိမ်ချတဲ့မှာလောကကြီးကိုမေတ္တာဖြင့်အလှဆင်ပါ